zwa tha ni Ngapali Myanmar နိုင်ငံဟာရိုးရအမွေနှင့်တမိုင်းကြောင်းအစဉ်လာယဉ်ကျေးမှုအစဉ်တန်းတို့ကြောင့်နာမည်ကျော်သလိုကဘာကျော်ဂုတ်ထိတ်တတာမြစ်ဆုံဒေသပကံဖျားများနဲ့ရေတကွန်အလှတွေကြောင့်လည်းလာရောက်လည်ပတ်သူတွေဒုနေတည်ပါပဲဒီထဲကမှမြန်မာနိုင်ငံရဲ့ကမ်းခြေတွေထဲမှာအလှဆုံးလို့တောင်ဆိုရမယ့်ငပလီကမ်းခြေအကြောင်းတင်ဆက်ပေးခြင်းပါတယ်ငပလီကမ်းခြေဟာရခိုင်ပြည်နယ်တောင်ပိုင်းတန်တွဲခရိုင်ငပလီမြို့မှာတည်ရှိပါတယ်မြန်မာနိုင်ငံရှိခရီးသွားလာရေးအစောဆုံးဖွံ့ဖြိုးခဲ့တဲ့ကမ်းခြေတစ်ခုလိုပဲဆိုရမှာပါဘင်္ဂလားပင်လယ်အော်ကိုမျက်နှာမူထားပြီးတဘာဝအတိုင်းရှိနေတဲ့ကျွန်းတွေဖြူပွေးစွန့်နေတဲ့သဲတောင်ပြင်တွေနဲ့မျက်စိမလောက်စရာကမ်းခြေအလှတွေဝန်းရံနေပါတယ်1826ခုနှစ်မှာပထမအင်္ဂလိပ်မြန်မာစစ်ပွဲအပြီးမှာအီတလီလူမျိုးတွေရခိုင်ကမ်းရိုးတန်းကကမ်းခြေတစ်ခုကိုရောက်ရှိလာပြီးအီတလီနိုင်ငံကတိတ်လှတဲ့နပိုလီမျိုးနဲ့တူတယ်ဆိုပြီးနေပယ်လီလို့အမည်မျက်ခေါ်ခဲ့ပါတယ်တရားလှပလွန်လှသည်လို့အထိပ္ပယ်ရပါတယ်။ကာလရွေလျားလာသောအခါနေပယ်လီကနေငပလီလို့ခေါ်ဝေါ်လာကြပါတယ်။ရန်ကုန်မြို့ကနေတန်တွဲမြို့ထိအဝေးပြေးကားလိုင်းတွေပြေးဆွဲနေပြီး12နာရီလောက်စီးရမှာပဲဖြစ်ပါတယ်။ယူမတောင်တန်းကြီးတွေကိုဖြတ်တန်းပြီးတောင်တက်လန်းတွေတောလန်းတွေကိုကျော်ဖြတ်ရမှာမို့တဘာဝအလှတရားတွေကိုတဝကြီးတွေ့မြင်ရမှာပဲဖြစ်ပါတယ်။ကာလန်ခီးစဉ်ဟာအချိန်ကြာမြင့်ခြင်းကာမှုတန်ခံရခြင်းတို့ကြောင့်အသက်အရွယ်ကြီးရင်သူတွေခလေးတငယ်တွေအတွက်ခက်ခဲပင်ပန်းစေနိုင်ပါတယ်။ရန်ကုန်ကနေလေကြောင်းလိုင်းနဲ့လာမယ်ဆိုရင်တော့တန်တွဲလေစိတ်ထိစီးရမှာပဲဖြစ်ပါတယ်။တက်တောင်းတတားရှိပြီးအချိန်အားဖြင့်လည်းတူတောင်းလာပါတယ်။ရွေးချယ်စရာပြည်ရင်းလေကြောင်းလိုင်းတချို့လည်းရှိပါတယ်။တန်တွဲရောက်ပြီဆိုရင်ကိုတဲခိုရာဟိုတယ်တဲခိုခန်းထိလိုက်လံပို့ဆောင်ပေးမယ်။ကားတုတ်တုတ်တွေလည်းရှိပါတယ်။ငပလီမျိုးကိုတီနီယာလိုက်ကမ်းခြေအမည်အသီးသီးနဲ့ပိုင်းခြားထားပါတယ်။လူသူရှင်းပြီးအေးအေးလူလူအနာယူလူသူတွေကတော့ခေါ်ချိုင်ကန်းကြီးလင်းတာကန်းကြီးတို့ကိုရွေးချယ်တက်ကြပါတယ်။ဟန်နီမွန်းထွက်လာသူတွေကဘာလက်ခရီးသွားတွေအကြိုက်တွေ့ကြတဲ့ကန်းကြီးတွေလို့ဆိုရမှာပါ။ဟိုတယ်ဆောင်ရှိတဲ့ကန်းကြီးကတော့မြပြင်ကန်းကြီးပဲဖြစ်ပါတယ်။ရွေးချယ်စရာဟိုတယ်တွေအများပြားရှိပြီးတဲခိုသူတွေစိတ်ကျဉ်နှံ့မှုရမယ့်ဝန်ဆောင်မှုတွေပေးကြပါတယ်။ငါးလုပ်ငန်းလုပ်ကန်ကြတဲ့တငါရွာဘက်မှာတော့ဂျိတ်တော်ကန်းကြီးရှိပြီးရေထွက်ပစ္စည်းတွေဝယ်ယူနိုင်ပါတယ်။ပင်လယ်နဲ့နီးကပ်နေပေမဲ့ရေကြိုထွက်ရာတွင်းလေးတွေထူးဆန်းသာရှိနေတတ်ပြီးတောက်ရေသုံးရေအတွက်အားထားစပွဲဖြစ်လို့နေပါတယ်။တဲခိုရာမှာပင်လယ်ပြင်ပတ်ချံကတဲခိုကန်တွေဟိုတယ်တွေကဈေးနှဲငယ်ပိုတက်ပြီးကားလမ်းပတ်ချံရွာပတ်ချံကြရင်တော့တဲခိုစရိတ်သက်သာတတ်ပါတယ်။နှစ်ယောက်ခန်းသုံးယောက်ခန်းတွေကနေ family room တွေထိပါရှိတဲ့အတွက်တဲခိုရာမှာအဆင်ပြေတာရွေးချယ်နိုင်ပါတယ်။ငပလီကန်းကြီးမှာအထင်ကရဖြစ်တဲ့ရေသူမရုပ်ထုပြုလုပ်ထားပါတယ်။တခိတခါကနမဲကျော်ရုပ်ရှင်မင်းသမီးကြီးခင်တန်းနုရဲ့မျက်နှာကိုယူကာထုလုပ်ထားတယ်လို့သိရပါဗျ။ငပလီကန်းကြီးကသဲတောင်ဟာကျေပြောတယ်။တန်ရှင်းနဲ့ဆိုပြီးနမဲကြီးပါတယ်။ရေကလည်းကြည်လင်ပြီးတော့မျက်စိတဆုံမြင်တွေ့ရတဲ့အတွက်မြင်ရသူအဖို့စိတ်နှလုံးပဝင်ကြည်နူးစေပါဗျ။ငပလီရောက်ရင်အစားအသောက်အတွက်ပင်လယ်စာအဓိကရောင်းချတဲ့စားတောက်ဆိုင်တွေရှိပါတယ်။တချို့လည်းလမ်းပေးဆိုင်တိတိလေးတွေကနေလက်ရကိုနှစ်သက်ကြပါတယ်။စေတနာပါပြီးလက်ရကောင်းတဲ့အတွက်အားပေးနေကြတာပါ။တဲခိုရာဟိုတယ်မှာလည်းမှာယူစားတောက်နိုင်ပါတယ်။အစားအသောက်ရောနေရာထိုင်ခင်းရောအဆင်ပြေပြီးဆိုရင်လက်ပတ်စရာနေရာတချို့ကိုလိုက်ပို့ပေးပါရစေ။ကြောက်ကလက်ကန်းကြီးငပလီကနေကြောက်ကလက်ကန်းကြီးကိုဆက်လီစီးကပင်လယ်အလှကိုငေးလို့ရပါတယ်။45မိနစ်လောက်ကြာမှာတော့ရေပြပြလေးတွေကိုတဲဖြူဖြူလေးတွေအနားသက်ထားတဲ့ကြောက်ကလက်ကိုရောက်ပါပြီ။လင်းစင်လေးဆောက်ထားတာကိုတွေ့နိုင်ပြီးတဘာဝအရန်ဆက်အလှတရားတွေကြမှာတဖန်လို့ရပါပြီ။ရေလိုင်းပုတ်တန်ကလွဲပြီးတိတ်ဆိတ်ငင်သက်လွန်းလာတာကြောင့်တွေးကျင်နိုင်တွေးဆွေးကျင်နိုင်ဆွေးနိုင်ပါတယ်။မောင်ရွှေလေးကန်းချေမောင်ရွှေလေးရမှရှိပြီးဆက်လီနဲ့မှခရီးပေါင်ပါပါ။ဆက်လီကိုကိုထဲကိုရကန်းချေကနေတစ်ပိုင်းဒါမှမဟုတ်တစ်နေကုန်ငားရန်စီးနေနိုင်ပါတယ်။မောင်ရွှေလေးကန်းချေရောက်ရင်နူးညံ့ဤဆက်ပြီးဖြူပွေးလာတဲ့သဲတောင်မြင်ကစီးကျိုနေသလိုကနူးလေလော်ရင်စွန်သားခရီးတွေလှုပ်လို့ရပါတယ်နော်။သဲဖြူကျွန်းဖြူစွန့်နေတဲ့သဲတွေကြောင့်သဲဖြူကျွန်းလို့ဆိုကြပါတယ်။ကျွန်းရွယ်စားသေးငယ်သလိုနားခွရနေရာမရှိတဲ့အတွက်ကျွန်းကလေးပေါ်မှာလာရောက်လေပတ်သူဧည့်သည်တချို့ကသာတွေ့မြင်နိုင်ပါတယ်။သဲဖြူကျွန်းလို့လည်းလူသိများပါတယ်။စနိုကလင်းလှုပ်လို့ရတဲ့နေရာတစ်နေရာဖြစ်ပါတယ်။ငပလီကန်းကြီးဟာလှပတန်ရှင်းတာကြောင့်မြမမာတာမကကဘာမှာပါနာမည်ကျော်ပါတယ်။ကဘာအကျော်ကြားဆုံးကန်းကြီးတွေထဲမှာငပလီကန်းကြီးလည်းတစ်ခုအပါအဝင်ပဲဖြစ်ပါတယ်။
ပြည်တွင်းပြည်ပါခီးသွားဧည့်သည်တွေလာရောက်လည်ပတ်ကြပေမဲ့စီစနစ်တကျအမှိုက်ဆုံးဖြစ်ခြင်းကြောင့်ရည်ကြီးတဲ့သဲလှပါတယ်ခရုကမာကွန်လေးတွေကိုလည်းတဘာဝအတိုင်းအများကြီးတွေ့မြင်နိုင်ပါတယ်ကန်းကျစ်တစ်လျှောက်မှာလည်းရဝေးခီးသည်တွေအခက်အခဲမရှိရလေအောင်စနိုကလင်းဝန်ဆောင်မှုကျွန်းလေးလာရေးခရီးစဉ်တန်တွဲမြို့တွင်အလဲပတ်တို့အတွက်ခီးသွားဝန်ဆောင်မှုပေးတဲ့ကြော်ညာဆိုင်ပုတ်လေးတွေတ
ကျွန်တော်တို့ရဲ့ဒီနေ့ရှင်းပြနိုင်ပါတယ်။ငပလီရောက်ရင်တဘာဝအတိုင်းအယူကန်အရိုင်းဆန်ကလှပသေးတလှတဲ့ရှုခင်းရှုခွက်တွေနဲ့မို့တတတသာဆွဲတင်စရာမမေ့ရစရာအမှတ်တရဖြစ်အလှတပုံလေးတွေတဝကြီးဖန်နီးခဲ့နိုင်ပါပြီ။အင်စတာဂရမ်ပုံလှလှလေးထွက်စီမဲ့အုံးမင့်အလှလင်းစင်အလှနဲ့သင်္ဘောပြည့်ရဲ့အရိုင်းဆန်အလှတွေကိုကြော်မသွားပဲတွေ့အောင်ရှာခဲ့ကြဖို့အကြံပေးပါရစေ။ ငပလီရဲ့ကဘာကျော်ဆန်းဆက်ကြည့်ဖို့တော့မပါမဖြစ်စီရင်နဲ့ထိတ်ထားကြပါနော်။ပင်လယ်ထိုးထွက်နေတဲ့ကျွန်းတွေပေါ်လေပတ်လို့ဝပြီဆိုရင်ဂျိတ်တော့ကန်းကြီးကမဒေးတောင်ပေါ်သာအရောက်လှမ်းခဲ့ပါ။ထရက်ကင်သမားတွေအကြိုက်တွေ့စီမှာအသေးချပါပဲ။ငပလီရောက်ရင်တန်တွဲမြို့ရဲ့တွားရောက်လေပတ်တင်ပါတယ်။လိုင်းကားစီလို့ရတယ်လို့ဤဘဒါမှမဟုတ်ရင်တုတ်တုတ်စီနိုင်ပါတယ်။တုတ်တုတ်ဝင်ဆ
ောင်ကြားတောင်တွေကနေဖြက်ဝင်ရတဲ့မြို့တောင်ကိုတကားတပ်ဖွဲ့ထားရှိတဲ့မြို့မို့လို့ဒွာယဝတီတောင်တကားမြို့လို့ခေါ်တွင်ရခြင်းဖြစ်ပါတယ်။လေးဘော်ပြန်ဝဲမြို့တန်တွဲလို့ဆိုရလောက်အောင်တန်တွဲမြို့တည်ထားတာနှစ်ပေါင်းကြာရှည်နေပါပြီ။ကမ္ဘာတက်တန်းအရင်ဆုံးမြို့ကြီးသုံးမြို့အနက်တစ်ခုပါဝင်ဖြစ်ပြီးသမိုင်းဆင်လာကြီးမားခဲ့တဲ့မြို့လည်းဖြစ်ပါတယ်။ BC 6000ခန့်ကတည်းကတည်ရှိခဲ့တဲ့မြို့ဖြစ်တာကြောင့်မတည်သောမြို့လို့လည်းပြောဆက်မှတ်ပြုကြပါတယ်။တန်တွဲမျိုးလို့ခေါ်တွင်ရခြင်းမှာမျိုးကိုတင်ပိုက်ဖို့ရာတန်မိုးနှက်ခါတန်ချောင်းတန်ကွင်းတွဲဆက်ပြီးမှအောင်မြင်ခဲ့ကြတာမို့တန်တွဲမျိုးလို့ခေါ်တယ်လို့လည်းသိရပါဗျ။တန်တွဲစီဟာဟင်းသီးဟင်းရွက်နဲ့အသားငါလက်ဆက်မှုတို့ကြောင့်နာမည်ကျော်သလိုပင်လယ်စာအစုံရရှိမှုဈေးတင်တင့်မှုတွေကြောင့်လည်းခရီးသွားဧည့်သည်တွေမသွားမဖြစ်နေရာတနေရာဖြစ်လာပါဗျ။အိမ်ပြန်မှတ်တရရခိုင်ပတ်စိုးရခိုင်တိုက်ပုံတို့ဝယ်ယူနိုင်သလိုငပိငချောက်ငမုတ်ချောက်ပဇွန်ချောက်မျိုးစုံလည်းရရှိနိုင်ပါဗျ။ဒေတာစာတွေဖြစ်တဲ့ဂဒယိုဒပြူတီမယန်းပြကြောက်ခတ်စတာတွေလည်းရောင်းချပေးနေပါဗျ။တိုင်းရင်သားတန်ဝဲဝဲလေးတွေနဲ့ဈေးဝယ်ရောင်းနေတာကတမျိုးချစ်စရာကောင်းနေပြန်ပါဗျ။ဈေးပဝန်းကျင်တန်ရှင်းတက်ရက်နေတာကလည်းဝယ်သူတွေကိုတမျိုးဆွဲဆောင်နေပါဗျ။တန်တွဲမျိုးရှိတကိုးကြီးနန်တော်အန်တော်စန်တော်ဘွဲတော်ရစီရီတော်မြက်ကြီးတွေစီလည်းအရောက်သွားကဖူးမြော်တင်ပါဗျ။ရှင်အောင်သမိုင်းဝင်စီရီတော်တွေဖြစ်လို့တန်တွဲမျိုးကိုပဟိုထားကဖိုခနောက်ပုံတည်ထားပါတယ်။သမိုင်းဝင်မျိုးတန်တွဲနဲ့ငပလီကန်းကြီးကိုအုပ်စုလိုက်ဖြစ်စေတဦးချင်းဖြစ်စေအလဲပတ်သွားရောက်ဖို့ခီးရီးတဲ့ပို့ဆောင်ရေးဝန်ဆောင်မှုအများပြားရှိနေပြီး travel blogger တွေဓာတ်ပုံဆရာတွေကလည်းငပလီအလှကိုမိမောင်းထုတ်ပြနေကြပါတယ်။နှစ်ပေါင်းကြာရှည်စွာအလှပုံအရင်စစ်နေတဲ့ငပလီကန်းကြီးအယုတ်ဆိုးမကြီးတန်စီဖို့အားလုံးပူးပေါင်းပါဝင်ပေးကြရမှာပဲဖြစ်ပါတယ်။ကဘာကတော့အတိအမှတ်ပြုကြရတဲ့မြန်မာနိုင်ငံရှိတာဇွဌာနေငပလီကျောင်းဂုံယူစွာနဲ့တင်ဆက်ပေးလိုက်ရပါတယ်။